UAB with you on your journey of life. ရရင်ကလေးစေယုံကြီးရဲ့ယောဂါရှာဖွေဆန်းသက်ခံဖြစ်တဲ့ City Scan Room နဲ့ရှောင်းလန်းတချို့မှာကာတုန်ပုံစံနဲ့ရက် wallpaper နဲ့ sticker တွေအသုံးပြုပြီးအလားဆင်တာကိုပထမအဆင့်အနေနဲ့လှုပ်ဆောင်ခဲ့တယ်လို့သိရပါတယ်။အခုလိုလှုပ်ဆောင်တာဟာစေကုသမှုခံယူနေတဲ့ကလေးငယ်တွေအတွက်စိတ်ပျော်ရွှင်ချမ်းမြေ့တဲ့ပတ်ဝန်းကျင်တစ်ခုဖြစ်လာစေဖို့ရည်ရွယ်ပြီး Zino Company Limited ကတက်ဆင်ပေးတာဖြစ်ပါတယ်။ကလေးငယ်တွေအနေနဲ့စေကူသားမှုခံယူရမှာကြောက်ရွံ့မှုတွေရှိတဲ့အတွက်အခုလိုကာတွန်းတွေနဲ့အလှဆင်ထားပေးတဲ့အခါသူတို့ရဲ့ကြောက်လန့်စိတ်တွေပြေလျော့ပြီးစေကူသားရမှာအထောက်အကူဖြစ်စေတယ်လို့ရန်ကုန်ကလေးစေယုံကြီးရဲ့စေယုံအုပ်ကြီးဒေါက်တာဒေါ်မင်းမြင့်ခိုင်ကအခုလိုပြောပါရင်အေးတွေကကျမတို့ဟိုဆရာဝန်တွေဆရာမတွေစမ်းသပ်တဲ့အခါမှာသူတို့ရဲ့ကြောက်တယ်လေနော်ယောဂရှာဖွေစမ်းသပ်တဲ့အခါမှာလည်းကြောက်တယ်အဲ့တော့ကျတော့သူတို့ရဲ့ကြောက်ရွံ့မှုလေးတွေရော့ချသွားမှုတွေဒါလေးတွေကတ်လိုက်တာနော်အဲအဲ့တော့ဒီလိုကောင်းကလေးပေါ်ပြစ်သွားတယ်ကောင်းတယ်ပေါ်ပြစ်သွားတဲ့အချိန်ကလေးတွေကပြုံးပျော်ရွှင်နေမယ်အဲကျတော့ချောချောချူချူနဲ့လာဆက်သက်ခံမယ်ဒါဆိုလို့ရှိရင်အမတို့ရဲ့ကုသတဲ့လူလေးထောက်ကူပေးလို့မှာတော့မြန်ပါတယ်စေယုံကြီးမှာတက်ဆင်ရတာဖြစ်တဲ့အတွက်ကလေးငယ်တွေကျမကြီးနဲ့ညီညွတ်တဲ့လက်တက်စနီးပညာသုံး wallpaper တွေကိုအသုံးပြုထားတာဖြစ်ပြီးစေအနံအတန်နဲ့ဘေးထွက်ဆိုးကျိုးမရှိဘူးလို့ Zino Company Limited ရဲ့ Managing Director ဦးမျိုးမင်းဦးကပြောပါတယ်။စေယုံပတ်ဝန်းကျင်ဖြစ်တဲ့အတွက်ကြောင့်တုတ်ဆင်းတော့ရင်တော့မှကျွန်တော် vegetable oil လို့ဟာမျိုးတုတ်သွားတာပေါ့နော်။အဲ့လိုဟာမျိုးဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ထုတ်တဲ့မြင့်ရဲ့ criteria ကအရင်မြင်ပါတယ်။အဲ့တော့စေယုံကြီးကိုကျွန်တော် submission လုပ်တဲ့အချိန်မှာကျွန်တော်လက်တက်စင်အားအနံ့မရှိပါဘူး။နောက်ပြီးတော့ကမ္ဘာဒီလေထုထဲမှာဟိုလေထုဒီမှာတန်ရှင်းကြောင်းပေါ့နော်စံတက်မှတ်ချက်ဖြစ်တဲ့ Ecological နဲ့ Green Card Certificate တွေကိုရရှိထားတဲ့မြန်မျိုးစားဖြစ်တဲ့ဆိုတဲ့ဟာလေးနဲ့ကျွန်တော်ပူးတွဲပြီးတော့ကျွန်တော် Certified ဒီ Certificate တွေနဲ့ဆရာမကြီးတို့လာ Submission လုပ်ရပါတယ်အခုလိုတက်ဆင်တာဟာပထမအဆင့်ဖြစ်ပြီးနောက်ထပ်လည်းခွဲစိတ်ခန်းတွေ X-ray Room တွေနဲ့တက်မှန်ခန်းတွေမှာလည်းထပ်မံအလှဆင်မှုရှိတယ်လို့သိရပါတယ်ရန်ကုန်ကလေးစေယုံကြီးမှာကလေးငယ်အယောက်400ကျော်ဆေးကုသမှုခံယူနေတာဖြစ်ပြီးအဖြစ်များတဲ့ယောဂါတွေကတော့အသက်ရှူလမ်းကြောင်းဆိုင်ရာယောဂါတွေ၊သွေးလွန်တုပ်ကွေးနဲ့ဝမ်းရှုံဝမ်းပြည့်ယောဂါတွေဖြစ်တယ်လို့သိရပါတယ်။